အန်ဆောင်းစီးရီးယားနဲ့မြန်မာအပြန်အလှန်နှွေးထွေးစွာကြိုဆိုနှုတ်ဆက်ဆိုလက်ခေတွေလပင်တဲ့နန်းကြောင့်မှာဆ्यामလက်ခေတွေနဲ့ဆ्यामချုံမလင်းတို့ဒီစီးရီးယားတဲ့နန်းသူများအပြန်အလှန်နှွေးထွေးစွာကြိုဆိုနှုတ်ဆက်သည်ဝဲကန်ဒိုပရိုဒိုဆိုလီဝဲကန်ဒိုပရိုဒိုဆိုလီဝဲကန်ဒိုပရိုဒိုဆိုလီမြန်မာတန်ထွက်မှာဒိုပရိုဒိုဆိုလီဖြစ်သည်အနက်မှာနှွေးထွေးစွာကြိုဆိုပါရရှင်နှွေးထွေး